ထိုင်းရှိမြန်မာရွှေ့ပြောင်းလုံသားတွေအနေနဲ့ဒကြံပည့်ရနေရပြန်မယ်ဆိုပါကမြောက်မီကော့ဂရိတ်အာရှလမ်းမကြီးလမ်းကြောင်းကနေမပြောင်းကြဘူးထိုင်းရှိမြန်မာရွှေ့ပြောင်းအလုပ်သမားအရေးကူညီဆောင်ရွက်သူတွေကစီရင်နိုင်တဲ့ထဏာကိုပြောပါရယ်အဲ့ဒီလမ်းကြောင်းဟာတိုက်ပွဲတွေဖြစ်ပွားနေပြီဧပြီခုနှစ်ရက်ကနေ22ရက်နေ့အထိဖြတ်တန်းသွားလာခြင်းလုံးဝလုံးဝမပြုလုပ်ကြဘူးတော်လန်ရေးအင်အားစုတ
့သမားတာဝန်ခံဦးမင်းဦးကစီအန်အန်သတင်းဌာနကိုပြောပါရယ်ခက်ခဲတစ်ခုတော့ဖြစ်တာပေါ့ဒါပေမဲ့ဒီဟာကြောင့်လုံးလုံးပြန်လို့မရဘူးဆိုတော့မဟုတ်ပါဘူးကျန်တဲ့ဟိုနိုင်ကြောင်ပေါ့နော်ကျန်တဲ့ဟိုနေကတည်းကနေပြန်တာမဟုတ်လေလေနဲ့ပြန်အဲ့ဒါမျိုးပုံနေဖြစ်ပါတယ်အဲရပါတယ်မဲဆောက်ကနေပြန်မရမယ်ဆိုရဲအာမျိုးမဟုတ်တာနော်တခြားနေရာတွေကလည်းပြန်လို့ရတာဟုတ်ဆောင်လို့လို့မရတဲ့ဟိုဇာရုပ်တရက်ဖြစ်လာတဲ့ဟာလေသူနေ့ကတော့အနေနဲ့ညာတော့ရှိနေတယ်တချို့ကြတော့ဇာသူပြန်တဲ့လူကသူ့ရဲ့ဟိုဟာပေါ့ဟိုပြောမှဆိုသူ့ဘယ်နေရာကိုပြန်မှာလဲပေါ့နော်သူ့ဘယ်ဇာတိအမရန်ကဝလာတာပေါ့အဲတောင်ပိုင်းတို့ပါလို့ဆိုလို့ရှိရင်တော့လေဒီတောင်ကျွန်တော်တို့ကောတောင်ရေနှောင်းလမ်းနေပြန်လို့ရနေပြီအမ်တကယ်လို့အပေါ်ပိုင်းဆိုလို့ရှိရင်တော့ကျွန်တော်တို့ပတ်စလိမဲ့ဆိုင်ပေါ့နော်အဲ့ဒီကနေပြန်လို့ရတာပေါ့နော်အဲ့တော့ကုန်ကြစိတ်ကတော့အနည်းနဲ့များတော့ပေါ့မယ်လူတွေတော့မော်လမြိုင်တို့ရန်ကုန်တို့အဲ့လိုမျိုးရှိတဲ့လူတွေအမ်ခင်ဗျားမကျင်းဒီနေရာလူတွေသူတို့တော့ကတော့နည်းနည်းတကယ်ဖြစ်သွားတာပေါ့ဟိုအတတ်နိုင်ဆုံးဟိုအမေကြီးနဲ့လာဆွေးပြီးတော့ပြန်တာပိုကောင်းတာပေါ့နော်ဘူးနေပြန်မယ်ဆိုလို့ရှိရင်မဖြစ်မနေပြန်တဲ့လူတွေကတော့သာကျွန်တော်တို့ပြောလို့ပေါ့ဒါပေမဲ့ဒီကံတိုင်းကြီးရတဲ့အချိန်မျိုးမကောင်းသေးဘူး။ပြီးတော့ဈေးစကားတွေရတဲ့ကြီးနေတဲ့အချိန်ကိုယ်ပဲမိသားစုကမိခုံနေရတဲ့အမျိုးဆိုလို့ရှိရင်တော့ကိုပြန်သွားလို့ကုန်ကြမဲ့ဈေးနဲ့အကဲကဲနဲ့ဆိုင်ကိုကဒီကနေပြီးတော့ကိုပေးထောက်ပံ့ပေးတာကဒီပို့ပြီးတော့ဘုံင်းအကျိုးမရှိနိုင်ဘူးလားပေါ့နော်။ကော့ဂရိတ်မြို့နယ်နဲ့မြောက်ရီမြို့နယ်အာရှလမ်းမကြီးတစ်လျှောက်မှာမတ်လ25ရက်နေ့ကနေစတင်ကတက်မတော်နဲ့တော်လန်ရေးအင်အားစုတွေအကြားတိုက်ပွဲတွေဖြစ်ပွားနေတာဖြစ်ပါတယ်။ထိုင်းရှိမြန်မာရွှေ့ပြောင်းလုပ်သားအများစုဟာလက်ရှိအနေအထားတွေကြောင့်မိမိတို့ရဲ့အသက်အန္တရာယ်လုံခြုံရေးအရာတကြံပတ်ရက်ကာလမှာနေရက်ပြောင်းမဲ့အခြေအနေရှိမှာမဟုတ်ကြောင်းလဲထိုင်းရှိမြန်မာရွှေ့ပြောင်းအလုပ်သမားအကြီးအကဲဆောင်ရွက်သူတွေကတုံ့သက်ပါတယ်။အဲ့ဒီအာရှလမ်းမကြီးကို21ရက်နေ့အထိဖြတ်တန်းတော်လာခွင့်မပြုထားတာကြောင့်တကြံပတ်ရက်အပြီးထိုင်းနိုင်ငံကိုပြန်လည်ဝင်ရောက်မဲ့မြန်မာရွှေ့ပြောင်းလုပ်သားတွေအတွက်အခက်အခဲတွေဖြစ်သွားမယ်လို့မြန်မာရွှေ့ပြောင်းအလုပ်သမားအကြီးအကဲဆောင်ရွက်ပေးနေသူကိုသားကြီးက CNN သတင်းဌာနကိုပြောပါတယ်။ရှင်ပြောင်းလို့ဒီမှာကခွဲနဲ့ပြန်တဲ့လို့ဒီမှာဖြစ်ခဲ့သူရှိတော့သူ့အနေနဲ့ကတော့အခက်အခဲရှိတာပေါ့ဒါပေမဲ့အကြောင်းပြချက်ကဆိုင်လုံတယ်လို့ပြောလို့ရတာပေါ့နော်အကြောင်းပြချက်ဆိုင်လုံတယ်ဆိုတာကဒီခွဲနဲ့သွားတဲ့လို့ဒီမှာအဲအလို့ရှင်တထေးကိုပြန်ပြီးတော့သူ့အနေနဲ့ဆက်ပြတ်အကြောင်းကြားလို့ရတယ်လမ်းကြီးပိတ်တာလည်းဆိုတဲ့အကြောင်းနောက်တစ်ခုဒီတရားဝင်ပေါ့ထုတ်ထားတဲ့စာကိုလည်းသူ့အနေနဲ့ဖျက်လို့ရတယ်ပေါ့အဲ့တော့လုပ်ငန်းခွင်ကိုပြန်မဲ့လို့ဒီမှာတွေ့တဲ့အချိန်ကြံ့ကြာမှုတွေဖြစ်သွားမယ်အခက်အခဲတွေရှိသွားမယ်တို့တော့အဲဒီလိုသတိပေးချာထုတ်ခြင်းအဖြစ်ဟာလူသမားအသိထားရမှာကမိမိတို့ရဲ့အသက်အန္တရာယ်ကိုစိုးရိမ်ရတဲ့ကာလတစ်ခုဖြစ်လို့ဟလာမိမိတို့ကိုအကောက်ပဲပေးတဲ့အဖွဲ့အစည်းပေါင်းစုံကနေပြီးတော့ဒီလိုသတိပေးချာထုတ်တယ်လို့အဲနားလည်ဖို့လိုအပ်တယ်ဗျမဖြစ်မနေပြန်ရမယ်ဆိုရင်တော့မှဒီလမ်းကြောင်းကမဟုတ်ဘဲနဲ့မိမိရဲ့အသက်အန္တရာယ်ထဲတော့အရေးကြီးတာဘာမှမရှိဘူးလို့ပြောချင်ပါတယ်မဖြစ်မနေဆိုတဲ့စကားလုံးကိုအသက်အန္တရာယ်ထဲဆန်ထိုးလိုက်ရင်အများကြီးကွာတယ်ဒါကြောင့်မလို့မဖြစ်မနေပြန်ရမယ်သူဆိုရင်တော့ကိုယ့်အတွက်အသက်အန္တရာယ်ရှိတဲ့လမ်းကြောင်းကိုမပြန်ဖို့ကျွန်တော်အနေနဲ့ဟိုတတိပေးလိုတယ်ဗျလက်ရှိမှာတော့မြောက်ရီကော့ဂရိတ်အာရှလမ်းမကြီးကနေတရားမဝင်ခိုးဝင်မဲ့မြန်မာရွှေ့ပြောင်းလုပ်သားတွေအနေနဲ့လည်းမလာတင်သေးကြောင်းတရားမဝင်နေရပြန်မယ်ဆိုပါကလည်းအဲ့ဒီလမ်းကြောင်းကနေမပြန်ကြဖို့ထိုင်းရှိမြန်မာရွှေ့ပြောင်းအလုပ်သမားရေကူညီဆောင်ရွက်သူတွေကအကြံပြုပါတယ်